မင်္ဂလာပါခင်ဗျာ MCN သတင်းဌာနရဲ့တွဲဆိုမေးမြန်းခန်းအစီအစဉ်ကကြိုဆိုပါတယ်ဒီကနေ့တွဲဆိုမေးမြန်းခန်းအစီအစဉ်မှာတော့နေဆုံးလောက်ခလာစားပြန်လည်သတ်မှတ်သွားဖို့ရှိနေတဲ့အပေါ်မှာလုံသမားအဖွဲ့အစည်းတွေကဘာတွေတောင်းဆိုသွားဖို့ရှိနေသလဲဆိုတာကိုမြန်မာနိုင်ငံစက်မှုလက်မှုတွေဝန်ဆောင်မှုလုပ်ငန်းပေါင်းစုံလုံသမားများတက်မကကဒုတိယဥက္ကဋ္ဌဦးနောင်နဲ့တွဲဆိုမေးမြန်းသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကိုမင်္ဂလာခင်ဗျာအခုပထမဆုံးအနေနဲ့ဒီမကြခင်မှာဒီအနေဆုံးလောကလာတာနဲ့ပတ်သက်ပြီးတော့သုံးပွင့်ဆိုင်ဆွေးနွေးဖို့ရှိနေပါတော့ဒီဒီဇင်ဘာလ23ရက်နေ့မှာအဲ့ဒီမှာကိုတို့အလုသမားအဖွဲ့အစည်းရဲ့ဘက်ကဘယ်အချက်တွေကိုအဓိကတင်ပြပြီးတောင်းဆိုသွားဖို့ရှိနေသလဲဗျာဟုတ်ကဲ့ပါကျွန်တော်တို့ကတော့ရိုးရိုးရှင်းရှင်းပဲကျွန်တော်တို့ကတင်ပြသွားမှာပါဘာလို့ဆိုရင်ပထမအဦးဆုံးကျွန်တော်တို့အလုသမားတယောက်ဟာစက်ရုံတယုံကိုတွားပြီးတော့အလုလုပ်တယ်ဆိုရင်သူပေးလိုက်တဲ့အချိန်နဲ့သူပေးလိုက်တဲ့လုပ်အားနဲ့သူရဲ့သူရတဲ့လောက်ခလာစာနဲ့ညီမြချင်းဖြစ်မဖြစ်ဆိုတဲ့ဟာကဘာနဲ့တိုင်းတာတယ်ဆိုရင်ကျွန်တော်တို့သူရဲ့မီတာစုစာဝတ်နေရေးဖူလုံဤမဖူလုံဤဆိုတဲ့ပေတံနဲ့ပဲတိုင်းတာပေါ့ဗျာဆိုတော့ကျွန်တော်တို့လောလောဆယ်ကျွန်တော်တို့ရတဲ့လောက်ခလာစာနဲ့ကျွန်တော်ပြီးလိုက်တဲ့အချိန်နဲ့ကျွန်တော်တို့ပြီးလိုက်တဲ့လောက်အားနဲ့ညီမြချင်းမဖြစ်ဘူးဆိုတဲ့ဟာကိုကျွန်တော်အခုပေါ်လွင်နေတယ်ပေါ့ဘာဖြစ်လို့ဆိုရင်အခုကျွန်တော်တို့ရတဲ့လောက်ခလာစာနဲ့ကျွန်တော်တို့အခြေခံနေထိုင်စားတောက်မှုစည်းရိမ်နဲ့ဘလို့မှကာမိခြင်းမရှိတဲ့အတွက်ကြောင့်ကျွန်တော်တို့ကဒီအချက်ကိုပဲကျွန်တော်အခြေခံပြီးတော့ကျွန်တော်ပြောတော့မှာပါဟုတ်ကဲ့ဒါဒီဒုရယအချိန်မျိုးပေါ့နော်ဒီအရင်ဦးသိန်းစိန်ဆိုတဲ့လက်ထက်မှာဒီဥပဒေထွက်လာခဲ့ရောအနေဆုံးလောက်ခလာသမိုင်းအဲ့မှာ306သမတ်ခဲ့တယ်ဒီ item လည်းဒီဝေဖန်တန်နေနေတယ်များတယ်ဟိုကဖြစ်တယ်ပေါ့နော်အခုပြန်လဲသတ်မှတ်ဖို့ရှိနေတဲ့အပေါ်မှာအကူရိုးဘက်ကဟိုတောင်းဆိုထားတော့လုံသမားတော်များ906ပေါ့နော်အဲ့ဒီအပေါ်မှာလှုပ်ရှင်တွေဘက်ကလည်းမပေးနိုင်လို့ပြောအဲ့ဒီပေါ်မှာအကူရိုးကဘယ်လိုမျိုးတွန်းအားပေးပြီးတော့အိုင်ကြရင်ဆွေးနွေးသွားဖို့ရှိလဲဗျဟုတ်ကဲ့ပါအလုပ်ရှင်တွေကိုကျွန်တော်တို့ကသူတို့ကမပေးနိုင်ဘူးလို့သူတို့ပြောကြတာပေါ့ဗျာဆိုတော့မပေးနိုင်ဘူးလို့ပြောကြတဲ့အပေါ်မှာကျွန်တော်တို့ကသူတို့ကိုဘလိုင်းမပြောပါနဲ့လို့နော်ကျွန်တော်တို့ جماعه တို့ကလုပ်ငန်းတွေရှုံးနေတယ်အဲ့ဒါကြောင့်မပေးနိုင်ဘူးအဲ့လိုမပြောပါနဲ့လို့နော်ကျွန်တော်တို့သူတို့ဘက်ကလည်းသူတို့ရဲ့ကိန်းကဏ္ဍနေနဲ့ညွှန်းကိန်းနေနဲ့ကိန်းကဏ္ဍနေနဲ့သူတို့ပြောကြပါလို့နော်ကျွန်တော်တို့ဘက်ကလည်းကျွန်တော်ကိန်းကဏ္ဍနေနဲ့ကျွန်တော်တို့လည်းကျွန်တော်တို့စီကရှိတဲ့ဟိုဟာပေါ့ကွာဒီညွှန်းကိန်းနေနဲ့ကျွန်တော်တို့စကားပြောပါမယ်လို့ဒီဘာဖြစ်လို့ကျွန်တော်တို့ဒီ9600ထက်မနည်းကျွန်တော်တို့ရသင့်တယ်လဲဆိုတဲ့ဟာကိုကျွန်တော်ပြောပါမယ်လို့အဲ့ဒီအပေါ်မှာအခြေခံပြီးတော့ပြောမှာပေါ့ကွာဆိုတော့အလုပ်ရှင်တွေအနေနဲ့လည်းသူတို့ပြောလာတဲ့အပေါ်မှာကျွန်တော်တို့ကလည်းတကယ်အလုပ်သမားတွေဟိုပါပေါ့ကွာလောက်ဤမလောက်ဤသူတို့တိုင်းကြီးပါတို့သူတို့ဟာလည်းသူတို့တိုင်းကြီးပါနော်နောက်တစ်ခုကအစိုးရပေါ့ဗျာအစိုးရအနေနဲ့လည်းလုပ်ပေးတင်တဲ့ဟာတွေရှိရဲ့ဒီအလုပ်ရှင်တဲ့အလုပ်သမားကြားမှာလုပ်ပေးတင်တာရှိတယ်ပေါ့ဗျာအဲ့ဒါကိုလည်းကျွန်တော်တို့ကဆက်လက်ပြောသွားဖို့လည်းရှိတာပေါ့အဓိကအဲ့မှာဒီအစိုးရဘက်ကလုပ်ပေးလို့ရရဲ့ဆိုတဲ့အနေထားအစိုးရနေဘယ်လိုမျိုးချောင်းဝင်ညှိနှိုင်းပေးလို့ရမလဲဗျဟုတ်ကဲ့ပါအစိုးရဆိုတာသူကျွန်တော်တို့အလုပ်သမားကိုလောက်အားညှိထုတ်ဖို့ကအလုပ်ရှင်ကလောက်ရတာပါ။နော်သူကလောက်အားညှိထုတ်ဖို့နီးနီးရှိပါတယ်။တမျိုးကကျွန်တော်တို့အတင်းအနမညှိထုတ်တာ။နောက်တနည်းကအမျိုးဆွဲပြီးတော့ညှိထုတ်တာပေါ့ဗျာ။ဆိုတော့ပထမနီးရတော့ကျွန်တော်တို့ကတော့လုံးဝလက်ခံမှာမဟုတ်ဘူး။ဒုတိယနီးရတော့မျိုးဆွဲပြီးတော့ညှိထုတ်တာပေါ့ဗျာ။ဥပမာဒီတထည်ထွက်လို့ရှိရင်အင်ကြီးတထည်ထွက်လို့ရှိရင်ဘယ်လောက်ပေးမလဲ။နှစ်ထည်ထွက်ဘယ်လောက်ပေးမလဲဆိုတဲ့ဟာမျိုးကအဲ့ဒါမျိုးဆွဲပြီးတော့ညှိထုတ်တာလို့ခေါ်တာပေါ့။ဆိုတော့ဘာဖြစ်အဲ့ဒါဘာအလုရှင်နဲ့လုံသမားအလုရှင်ကအုတ်ချုပ်သူဖြစ်တယ်အလုသမားကအုတ်ချုပ်ခံရသူဖြစ်တယ်ဆိုတော့ကျွန်တော်တို့အခုတန်တရားဖြစ်နေတာကအလုရှင်ကအလုသမားအပေါ်မှာသူတို့ရဲ့ရတဲ့ဒီအချိုးအမျက်တွေကိုခွဲဝေတဲ့နေရာမှာအမျက်သားမှုမရှိဘူးလို့ကျွန်တော်တန်တရားရှိနေတာအဲ့ဒါကြောင့်မို့ဒီအလုရှင်တွေဒီအချိုးအမျက်ခွဲဝေမှုမှာအမျက်သားမှုရှိအောင်ဘယ်သူကလုပ်ပေးလို့ရလဲဆိုတော့အစိုးရကလုပ်ပေးလို့ရပါတယ်နော်ဘာဖြစ်လို့လဲဆိုရင်သူအစိုးရကအုတ်ချုပ်သူဖြစ်တယ်အလုရှင်ကအုတ်ချုပ်သူခံရသူဖြစ်တယ်နော်ဆိုတော့သူကနေပြီးတော့မှအလုပ်ရှင်ကိုဘလို့နီးနဲ့ဘလို့နီးနဲ့ဒီဟိုပါပေါ့ကွာညှစ်ထုတ်ပြီးတော့မှအချိုးအမျက်ခွဲဝေမှုမျှတအောင်လုပ်ပြီးမလဲဆိုတော့သူ့ရဲ့ဉာဏ်မျောမြင်ပုံမှာမူတည်တာပေါ့ကွာဒါကတကြောင်နောက်တစ်ခုကဒီအစိုးရကလည်းတချို့နေရာတွေမှာသူကဟိုပါလေဖြေလျှော့ပေးဖို့လုပ်ပေးရမယ့်နေရာတွေရှိတယ်ဥပမာတစ်ခုပြောရရင်ကျွန်တော်တို့အခုဆိုရင်ရန်ကုန်မြို့မှာဆိုရင်အခုကွန်တိန်နာတွေညမှာမောင်းရတယ်ညမှာမောင်းရတော့သူကအနည်းဆုံးတော့သူဘာလဲစိတ်ရုံမှာသူတညအိတ်ကြရတယ်ကိုနေနာတညအိတ်လို့ရှိရင်6000ပေးရတယ်နော်အဲ့ဒီကော့မျိုးတွေရှိတယ်နော်နောက်အဲ့ဒါဥပမာတစ်ခုလေးပါအဲ့ဒီဥပမာအတိုင်းပဲတခြားဖြေလျှော့ပေးရမယ့်ဟာတွေလည်းရှိတာပေါ့ဗျာဆိုတော့အဲ့လိုမျိုးအစိုးရဘက်ကလည်းဖြေလျှော့ပေးမယ်နောက်တစ်ခုကသူတို့အချိုးမျက်ခွဲဝေတဲ့နေရာမှာလည်းချက်မှတ်ပေးမယ်ဆိုရင်ကျွန်တော်တို့ဒီအလုပ်သမားတွေလိုချင်တဲ့9600ထက်မနည်းတော့သူတို့ပေးနိုင်လိမ့်မယ်လို့တော့ကျွန်တော်တို့ထင်တာပါ
โอเคโอ้ดีคู่เข้ากับดีงานรองชอบสวยเนี่ยมาดีปีแรกยาบาลอะไรก็ไม่ได้รู้อะไรด้วยอ่ะบ่เนาะดีทำไมเดินหน้ากูเท่าเนี่ยเราตัวพี่ก็เปล่ายาไม่เปล่าได้ไหมลูกจีนี่บอกว่าเปล่าเลยที่ยาไปดูพี่เราเช่นลีรองแทบมันเนี่ยลีรองเราไปปีไหนไหมสูบยาดีซาเดนฮาร์ไรชิบอ่ะเทจุลูกันใช่ไหมเดี๋ยวไอ้ยี่ปอมาดีแก๊สกันเนี่ยจีเนี่ยปอมาจ้าวนี่นายรู้สิ่งพิมพ์ลูกคนที่มา นี่นายรู้หรอจนรู้นี่นายรู้หรอเส้นพิมพ์นายผู้ก็นับเพลงลงปอมาโมดีบาร์เลยนะลูกเสียงอะไรจนรู้ลูกตัวมารีตะเกียบเสาสาลูมันลงเล่ารอบุษว่าตัวตะเกียบน่าเลยพูดว่าเด็กนะอะไรมาเลยตัวที่ลงเล่าเอาไปลูกเป็นเลยสว่าตัวเส้นสามโอ้ยนะสว่าลูกตัวมารีอะไรลูกเสียงลูกเสียงอะไรอันนั้นตะเกียบ อันนั้นเกี่ยวตัวบาร์ดีกงจานนี่ตัวเลยสว่าลูกตัวมารีอะไรตีบูรูเราบอกนะอะไรมาเลยลูกตัวมาก็ลูกเสียงตัวกูเชนซาบิลูยาเราบอกนะน้าคู่ก็ลูกเสียงตัวตัวโชว์เนี่ยโชว์เนี่ยตัวมาไกลบุมาไกลบุเบียวเลยบาปีเราไม่ไกลแล้วสมัยเบียวเบียวสว่าลูกตัวมารีอะไรลูกกูเชนสามเลยกูเชนซาบิลูมียาวบอกนะจนรู้น้ำมันเลยละแต่เกิดเราจนรู้ตีท่าเลยสว่ากูเชนซาบิลูยาเราบอกอะไรแต่เกิดเราหน้าเพลงลงอะจนรู้ อะไรลุงมิวปุ่มเลนเลนเนี่ยกูปุ่มเลนเลนเนี่ยกูเชื่อใจเนี่ยตัวนี้นายไม่สวยเนาะพี่ทวดนายเนาะเนี่ยแต่มาอะคุณเลชี่เชนี่จี้อะไรเนาะพี่ทวดนายเชื่อเราไม่ใช่บุอะไรดีดขาเราสวยอะไรเนี่ยโอ้วะเลยเก่งเงี้ยนั่นตะคุรอสวยอะไรเนี่ยเยี่ยงวันตั้งมาปุ่มเราล้วนไปเลยลูกจะพูดจะมาเลยโอเคโอ้ดีในตรงโลกอะไรจะดูมีเนี่ยผมมาดีลูกทำไมเป็นจังส่วนงานของชาวบ้านไอ้จีมาพี่ว่าจะอะไรเชื่อดีเลชี่สวยอะไรเ
ီအဲ့ဒီပုံပြောနေအပေါ်မှာဒီဟာကဒီအစိုးရဝန်ထမ်းနေပုံမှာတက်ရောက်မှုရှိလာဗျအဲ့ပိုင်းနေပြောပြပေါ့အမှန်ဆိုရင်တော့နိုင်ငံသားတိုင်းနဲ့တက်ဆိုင်တာပေါ့ဗျာဒါနိုင်ငံသားဆိုရင်ဒီအ ਨੇ ဆုံးအခချင်းဝင်နဲ့တက်ဆိုင်ရမှာပေါ့ဗျာတို့ဘယ်မဲ့လဲအစိုးရဝန်ထမ်းရဲ့လစာကသူက GDP နဲ့သွားပြန်ချိတ်ပြန်တာလေကျွန်တော်တိုင်းပြည်ရဲ့ GDP နဲ့ပြန်သွားချိတ်ပြန်တာဆိုတော့ဒီတစ်ခါကျွန်တော်ဝန်ထမ်းငယ်တချို့တွေကိုကျွန်တော်မေးမြန်းဘူးတယ်သူတို့ကိုကျွန်တော်ဟိုကလည်းအင်တာဗျူးလေးလုပ်ဘူးတယ်လုပ်ပြီးတော့ကျွန်တော်ကခင်ဗျားတို့ဒီလစာမတိုးတဲ့နဲ့တခြားနီးလန်းနဲ့ခင်ဗျားတို့ကိုဖြည့်ဆည်းပေးရင်ခင်ဗျားတို့အဆင်ပြေပါမလားလို့ဥပမာဗျာလို့ခင်ဗျားတို့အင်ယာလေးတွေလုပ်ပေးမှာဗျာနော်ဒါမဲ့နိကနတ်တော့ရှိမယ်လို့ခင်ဗျားတို့ဟိုကလည်းဥပမာ10နှစ်အထက်ဝန်ထမ်းလုပ်တဲ့ရှိမှဒီအင်ယာရမယ်ဆိုရင်ခင်ဗျားတို့ကျင့်တတ်ပါမလားလို့ဒီမတိုးတဲ့အပေါ်မှာဆိုတော့တို့ကအဲ့လိုဆိုရင်တို့ကျင့်တတ်ပါတယ်လို့ကျွန်တော်ကိုကျွန်တော်10ရောက်တဲ့မနေ့ကျွန်တော်မေးတယ်အကုန်လုံးကတညတညွတ်တဲ့တို့ကကျင့်တတ်ပါတယ်ဆိုတော့အတန်ထွက်လာတယ်ဘာဖြစ်လို့လဲဆိုတို့ရဲ့ပြောစကားအရာကတော့ကျွန်တော်တို့ကတဲ့ကျွန်တော်တို့ကျမတို့ကတဲ့အခုဒီပြင်ဆင်စားတဲ့အထိပေါ့ဗျာကျွန်တော်တို့ကျမတို့လုတ်သွားတယ်ဒါမှမဟုတ်ကျွန်တော်တို့အိမ်ယာတစ်ခုရဖို့အတွက်တိတ်မလွယ်ကူလာဘူးပေါ့ဗျာဒီထဲမှာတို့ကစုဆောင်တတ်တဲ့လူရှိတယ်လို့မစုဆောင်တတ်တဲ့လူရှိတယ်ပေါ့ဗျာဆိုတော့စုဆောင်တတ်တဲ့လူဆိုရင်တော့ဒီအိမ်ယာတရားဒီပြင်ဆင်စားပြီးလို့ရှိရင်အိမ်ယာတရားရအောင်ရလိမ့်မယ်မစုဆောင်တတ်တဲ့လူဆိုရင်ဒီဘာလဲအိမ်ယာရဖို့မဖြစ်နိုင်ဘူးပေါ့ကွာတကယ်လို့အိမ်ယာပေးမယ်ဆိုတော့တို့အမြင်နဲ့တော့ကျင့်တတ်နိုင်တယ်ဆိုတဲ့အကြောင်းတော့ပြောပါတယ်ဆိုတော့တကယ်လို့အစိုးရဝန်ထမ်းကိုဖြည့်ရှင်းမယ်ဆိုရင်အဲ့ဒီနီလန်းလည်းရှိပါတယ်လို့နော်ဟုတ်ကဲ့ဟိုဒီနီလန်းရှိရဆိုလို့ပါဒီအစိုးရဝန်ထမ်းကဘာပြောလာတာ ਨੇ ဆိုတော့ဒီအကျိုးခံစားဝန်တွေကအရင်တော့ကလည်းဒီအင်အားပေါ်ဆောင်ပေးတာလေသူတို့မှ graduate တွေရှိရပေါ့နော်ဟိုအဲ့ဒီပုံမှာဒီ public ဝန်ထမ်းတွေကြတော့အခြေဒီအဲ့လိုမျိုးဒီခိုင်ခိုင်မာမာမရှိတဲ့အပေါ်မှာဟိုလှုပ်ရှင်တွေဘက်ကပေါ်ဆောင်ပေးဖို့လိုရလို့ထင်လားဗျအမှန်ကအဲ့ဒါအစိုးရဟိုကလေကျွန်တော်တို့လူမှုဖွံ့ရေးဌာနရှိတယ်ဒီဗလဲအလုတ်သမားတွေပုဂ္ဂလိကအလုတ်သမားတွေရဲ့ဒီအိညာစီမံကိန်းတို့နောက်တက်ပြည့်ပြင်စင်တို့အဲ့ဒါကကျွန်တော်တို့ဒီလူမှုဖွံ့ရေးဥပဒေမှာလဲပါဝင်မှုပါထားတာပေါ့ဗျာတို့ပေမဲ့လဲသူတကယ်တကယ်အကောင့်တွေပေါ်တဲ့ချိန်မှာအဲ့ဒါတွေမပါသေးဘူးပေါ့ဆိုတော့အခုတလကိုဘီလီယံဟိုဗလဲဟိုတန်း9000ဘီလီယံဟိုတန်း9000တန်း9000ဝင်နေတဲ့အပေါ်မှာတဖြည်းဖြည်းဒီလူမှုဖွံ့ဖြိုးရေးဝင်ထဲဝင်ကြီးအဖြစ်များလာတယ်ဆိုတော့တခုချင်းကျွန်တော်တို့အကောင့်တွေပေါ်သွားမှဆိုရင်ပုဂ္ဂလိကအလုပ်သမားတွေလည်းဒီအင်ယာတို့တက်ပြည့်ပြင်စင်တို့လည်းအဆင်ပြေသွားလိမ့်မယ်လို့ထင်တယ်ပေါ့ထင်ပါတယ်ဟုတ်ဒီလူမှုဖွံ့ဖြိုးရေးအနေနဲ့ရောဒီအခြေခံဒီအလုပ်သမားစီရောက်ပြီလားဗျအဲ့ပိုင်းအကိုကဒီအလုပ်သမားကြီးလုပ်နေတာဆိုပြောပြပေါ့လူမှုဖွံ့ဖြိုးရေးကအခုဆိုရင်ဟိုလုံလာတာတော့တွေ့တာပေါ့ဗျာအခုဒီအနည်းဆုံးတော့ဒီကျွန်တော်တို့ကနှစ်ပိုင်းပြောမှာပေါ့ဆော့ဝဲပိုင်းနဲ့ဟာဝဲပိုင်းပေါ့ဗျာဟာဝဲပိုင်းတော့အခုတပြေးပြေးတော့လုံလာတာတွေ့တာပေါ့ဗျာ
ဒါမဲ့ဆော့ဝဲဘက်ကိုနည်းနည်းလိုက်မိဖို့ကတော့သူတို့စူးစမ်းနေတယ်လို့ပြောတာပေါ့ဥပမာဆော့ဝဲဆိုတာဘာလဲဆိုရင်ဒီကုသမှုပေါ့ဗျာเนาะအခုဆေးဝါးကုသမှုဆိုရင်လည်းကျွန်တော်တို့ဆရာဝန်မလုံလောက်မှုတွေသူတို့မှာရင်ဆိုင်နေရတယ်လို့ပြောတာပေါ့ဆိုတော့ဟာ့ဝဲပိုင်းတော့တပြည့်ပြည့်တော့တိုးတက်လာတာတော့တွေ့တယ်ဒါမဲ့ဟာ့ဆော့ဝဲပိုင်းတော့တော်တော်လေးကလိုအပ်ချက်တွေရှိသေးတယ်
ကျွန်တော်တို့အလုတ်သမားတွေဘက်ကနေအခုအနေနဲ့ဘယ်လိုအချက်တွေအဓိကထားပြီးဆွေးနွေးမလဲဒီဟာကြီးရဲ့အဖြေရောဘယ်လိုထွက်လာမယ်လို့ထင်လဲဗျအခုဟိုတုံးသက်ချက်လေးနဲ့ဒီကောင်ချုပ်ပြီးပါဗျအနီကောင်ချုပ်အနေနဲ့ကျွန်တော်ပြောချင်တာတော့ဟိုပါပေါ့အဲ့ဒီ23ရင်းနေဖိုရန်ကအလုတ်ရှင်တွေလည်းတို့အခုပြောတန်ကြားတာတော့တို့ကလည်းအချက်လက်တွေတို့စုဆောင်ထားတယ်လို့ပြောတယ်ကျွန်တော်တို့အလုတ်သမားတွေအန
င်ဝဲ3600နဲ့ကျွန်တော်တို့လက်ရှိကုန်စည်နှုန်းနဲ့ဘလို့မှညီမျှခြင်းမဖြစ်တော့ဘူးဗျာကုန်စည်နှုန်းဆိုတဲ့အပေါ်မှာသူကဒီအခုဆိုရင်ကျွန်တော်ပေါ်ပေါ်အော်တင်တဲ့ဒီဥပမာလေးပြောလို့လွယ်တာပါလို့ဒေါ်လာဈေးကိုပဲကျွန်တော်အရင်ပြောကြည့်ပါဗျာကျွန်တော်တို့ပြီးခဲ့တဲ့အာ3600မတက်မခင်တော့ဒေါ်လာဈေးက1000ဝန်းကျင်လောက်မှာသူကရှိနေတော့အခုဆိုရင် 1300 ကျော်ဖြစ်နေတဲ့အပေါ်မှာသူကဒီငွေဈေးဖောင်းပွားမှုနှုန်းက30ရာခိုင်နှုန်းကျော်လောက်ဖြစ်သွားတာပေါ့ဗျာဆိုတော့အဲ့ဒီဖောင်းပွားမှုနှုန်းကိုဒီအခုကအလုတ်သမားတွေရဲ့ခေါင်းပေါ်ကိုအကုန်လုံးပုံကျနေတဲ့သဘောမျိုးဖြစ်နေတာပေါ့ဆိုတော့ကျွန်တော်တို့အလုတ်သမားဟာတကယ်မလုံလောက်တော့လို့ကျွန်တော်တို့ရဲ့စားဝတ်နေရေးအခက်အခဲဖြစ်လို့ကျွန်တော်တို့ကတောင်းဆိုရခြင်းဖြစ်တာပေါ့ဗျာအဲ့ကြောင့်မို့တကယ်လို့ဟိုဖြစ်လို့ရှိရင်ကျွန်တော်တို့ကတော့အလုတ်သမားအနေနဲ့တော့ဒီရောက်ပဲအခြေခံပြန်ပြောရမယ်ဒီကျွန်တော်တို့ရဲ့လူနေမှုကုန်ကြစရိတ်အခြေခံလူနေမှုကုန်ကြစရိတ်ပုံမှာပဲအခြေခံပြီးတော့ကျွန်တော်တို့ကပြောရမှာပေါ့ကျွန်တော်တို့ပေးလိုက်တဲ့အချိန်နဲ့ကျွန်တော်တို့ရတဲ့လောက်ခလာစားနဲ့ညီမချင်းမဖြစ်ဘူးဆိုတဲ့အကြောင်းကိုပဲကျွန်တော်တို့ကဦးစားပေးပြောရမှာဟုတ်ကျေးဇူးတင်ပါခင်ဗျဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဒါကတော့ဒီနေသုံးလောက်ခလာစားမကြခင်မှာပြန်လည်တက်မှတ်ဖို့ရှိနေတဲ့အပေါ်မှာဒီလုံသမားအဖွဲ့အစည်းတွေကဘာတွေတင်ပြသွားဖို့ရှိနေသလဲဆိုတာကိုမြန်မာနိုင်ငံစက်မှုလက်မှုနဲ့ဝန်ဆောင်မှုလုပ်ငန်းဘောင်းဆောင်အလုံသမားများတက်မကကဒုတိယဥက္ကဋ္ဌဦးနော်အောင်တွေ့ဆုံမေးမြန်းခဲ့တာဖြစ်ပါခင်ဗျာ MCN သတင်းဌာနရဲ့တွေ့ဆုံမေးမြန်းခန်းအစီအစဉ်ကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ရှိပါတယ်